အစားကကြီးကြီးပါလေနေတယ်ပါပဲတိုက်ကြီးနေတယ်ပြောလာလာအော်ပါเอ้ยก็เดี๋ยวก็อย่าเอาမရဘူးလေစိုးရတဲ့နှပွဲလုံးယူရရတယ်ဘူးကမရဘူးလေရပါပါတိုင်းကြီးလဲဟောပြီးယူပြီးကိုတွေ့ရယူရဲပါပြီဘူးတော့ကောရောပါပါတိုင်းကြီးလဲဟောပြီးယူရယူရဲဘူးကောရောပါပါတိုင်းကြီးလဲဟောပြီးယူရယူရဲဘူးကောရောပါပါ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 ဘူးဟယ်လိုခေါ်ရမရဘူးအဘွား38လို့38ရန်ကုန်50ဝမ်းလက်ပါအကရဆုံးရင်သေးတယ်မောင်ဝလာဟုတ်ကဲ့ပါလက်ဝမ်းပါဝမ်းလက်ပါလောက်ဝဲပါလောက်ဝဲလောက်ဝဲလက်ဝဲလက်ပါဝဲလက်ပါစားရစ်ချင်းဝဲလက်ပါဘာသာလည်းမနိုင်ကုန်ပြီတော့ကဲပါကိုထုတ်ဝရန်ဦးဘာသာကိုအစ်စာမီမပါဘူးပြန်နော်လောက်ဝမ်းပါဘာသာဘာသာလောက်ရတယ်ပါစနေနေ့ပကူးပွဲလာပါဗျာနော်ပွဲရှိမြန်မာတကြီးလုံးလာပါဝမ်းလက်ပါဝမ်းလက်ပါလောက်ဝမ်းပါဘူးကျိုးလေလောက်ဝမ်းပါယူယူရောင်းနေဒီမှာရှိတာကဟိုနှစ်သက်သွားပြီဟုတ်ပြီဟုတ်ပြီကဲone over မတူ वाई ဗျာဆက်ကြောက်ဖြစ်တယ်နော်ဟိုအားနည်းနည်းပြလိုက်တယ်ဟုတ်ပါဘောโอเคโอเคဘူးကဲ one over2 1ဖြစ်သွားပြီနော်ချုံမပါဘူးလားမသိဘူးနော် 1 2ပါဘောဆက်ချက်ကောင်းတယ်ရသလားယူမယ်Hello go.ဟုတ်ပြောပြောဟော1 2ပါဒီကနေအားပေးနေဟုတ်ကဲ့ပါအလုပ်အလုပ်ရာရအလုပ်မရတော့ဘူးညာတွေကကျွန်တော်လိုင်းပေါ်တင်ရတယ်ကွနှစ်ပွဲလုံးလို့ဆိုယူရတယ်လေ
ပါဗျာကောင်းတယ်ဗျာဒီပွဲကနည်းနည်းကြာမယ်ရှင်နေမယ်နော်ဟုတ်ကဲ့ပါကိုသက်ဆံမင်္ဂလာပါဗျ3ဝဲပါဗျာ ဟုတ်တယ်လေလက်တော့ကြာမှာ3-1 1-3အားလေးတော့တုံးမှတ်အားလေးတော့တုံးမှတ်ဟုတ်တယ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 ်ဟုတ်တ
你看那白光的那个阿皮皮，好给吧，姑姑哦。One three 吧，那地铺啊，你那家嘛，别把别过来啥别来嘛，把我把啥我给你别了。OK 吧，手机搞，完了。给你装的，不奶奶不奶奶给你装的。米吧，米吧，原来。Two three 就多一点了。Three two 吧。Two three 吧。Three two 吧，别，奶奶老家呗，那地方了，小别搞了，好个。搞嘛，那啥呢？我们回家来时候的。不是来年你们别玩了，真的叫老表玩啊，咱们，这都没地界。ये बासुला तो बेलों लगा नहीं होती है ना तू ये अब अपना वो टाइजी तो नहीं था ना डाटू भी आप है पासाओ का गांव पे गांव चो पे वाह कोई मावा पे भी तू ये अब मत तू आई है ना अपना वो आह दाउसाओ भी है ना अपना वो नहीं अपना वो गाने Three over, tiga lima ada wine pipi kan? No, kalau tiga ada pipi ada, lalu lima ada. Three over, mana tu bawa?
3 or အမှတ်တူပါပဲဗျာနော်ဟုတ်တော့လည်းရစားပက်လည်းပိတ်တယ်ဟိုဘက်ကလည်းသူတို့တန်တဲ့စားပက်ခေါင်းကျိုးစားပက်ပိတ်ပြီးထားဗျာနော်အခုအဲ့တော့ကောအမှတ်တူပါကြည့်ရအောင်မင်းကစားတဲ့ပြစ်သွားပြီကွာအော်လာစားတယ်ဘုမာအဲ့ဒီရောမတူเอออีอีรีออกอ่ะจ้ะหัวก็เลยดาวช็อตเปลี่ยนเสร็จเลยนะเปลี่ยนมาหมดป่ะโหหมดเลยนะรีออกอ่ะคนนี้พี่เลยวงดันพี่เสร็จเห็นแล้วจี้ลูกด้วยไล่เลยอ่ะครับโอเคป่ะทําเลยต้อนเลยจ้ะเปลี่ยนอีตะเชียวกว่าที่เสร็จเปลี่ยนมิอ่ะรีออกมาเว้ยเนาะรีออกมาเว้ยรีออกมาเว้ยเนี่ยโกบักไฟเตอร์ว่าวัวพิวมิ้นနောက်ထပ်ပြေးကြီးအလစ်ကနေကြီးနေကြီးဒီရယူဒီရယူ3 over ပဲဟိုကတော့လမ်းကမ်းလာတယ်ပွဲတွေလိုက်တယ်3 over ပဲဗျာနော်3 over ပဲOver ဗျာเออคุยกันแล้ว3 over อ่า3 over จะจาวะอยู่เนาะ3 over ยาอยู่อ่ะมั้ยเฮ้ยทําไมจะเปลี่ยนรูปคุย3มาสู่วาแล้วทําไมไม่ได้ครับโอ้บอกว่าซาเวเปียบลาวกองเลยกองชุบปรมากวยกูไม่จี้ไล่อูเทนเนาะ3 4บาดีกว่ากองชุบเป้กวนบาวาเป้กว่าเนาะบ้าเลยครับกว่าที่เสร็จชิ้นตะลงทับมีกว่าครับ4 or มัดตัวอีกครับเนาะ4 or มัดตัวอีกครับกว่าที่เบเชกงเนี่ยมีตะลงมีกว่าครับเนาะ4 over ครับนี่ไม่กล้าล่ะลูกเข้ากว่าเอ้ยဟုတ်တယ်ကိုကျော်ဝေအဲ့အဲ့ comment ကိုကျွန်တော်ပင်ထောက်ထားလိုက်မှာနော်အဲ့ comment ကျွန်တော်ပင်ထောက်ပြီးမှာပဲဘယ်ရောက်ွာအဲ့မှာအခုဖြည့်ထားတဲ့အချိန်ပဲဖြည့်ကြွာပေါ်ပါတယ်နော် 5-4 ဖြစ်သွားပြီဗျာ5-4 ဖြစ်သွားပြီဗျာနော်5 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 5
Fight for how do you not jump here again? Oh, the guy, below me, why that? Oh, I'm gonna say me, yeah, not you.
快吧。好，快吧，这那毕业三年了，交资也高了，别呢。快说吧。快说吧。不快吧。快说吧。快说不快。这一点也没必要记吧，别呢。快说吧。一代嘛呗，喏。一代嘛呗。一代嘛呗，喏。好的，这比明天太难了。不拜吧，因为别的耽误太大了，不要变色干嘛，不老见那个。来，龙米歪呀！快哦，马都歪呀，喏！快哦，马都歪呀，喏！快哦，宝贝，喏！别那破玩意，偏偏那偏那远。哎呀！啊，说一点多少？哎呀，不啦！滚吧，宝贝，喏，有用吗？十块几多一个？快些吧！十块吧！哦呀，不撸啊不撸，半夜半夜，那不撸啊，得得。不撸啊，好，多那么长的啊，不撸。大哥，来天呀，半夜碰到的。十块吧。哦，半夜真美呀！半夜真美呀，那。我这就标出远了。7 5别打远。好的吧，不打也行啊。这都是生意，好的吧？喏，记录没有的，别那个那个谁了。哎，拜拜。A5 quên chém gì vậy nó? Ở đây đại chỉ đâu mà kề cao mà?
起来的，多厉害！哎呀，哎呀，哎呀！A5 ဖြစ်သွားပြီဗျာနော်။ဟုတ်ပြီ။ဟာရီး။ဟာရီး။နောက်ကိုမလာဘူး။ချက်ချက်နေမှာ။ရန်နှဲကြီးတော့ကိုမလာဘူး။ဒီလိုဆယ်လေးတော့တော်တာ။ဘာယောမယော။ A5 ပါ။အေးနေဒီနေဒီဒီNine five ဖြစ်သွားပြီနော်ဒီအင်းလေးကတက်ကိုအင်းလေးကပါမယ်ဥက္ကံရွှေချိုးပြူကွင်းပါပါနော်ဟုတ်ပါတိုက်ကြီးရွှေချိုးပြူကွင်းပါပါ Left five ဖြစ်သွားပြီနော်မှကတော့ငါမကွာပါပြဟုတ်တယ်အဲ့လိုမျိုးဝယ်သုံးနေတာလို့တရားပတ်ကြရမှာနိုင်ငံလုံးအလို့ရအဲ့အဲ့ပေါ်မောင်းတယ်ဆင်းလာမယ်နော်လက်ဖိုက်ပါလက်ဖိုက်ပါဘိုင်းရအဲ့ပေါ်ပြန်လိုက်ရအဲ့ဖိုက်ပါလက်ဖိုက်ပါFight Leba. Hey, what are you doing? Sit down, get down, you know. Come on, come on, come on. Come on, come on.大家都唱嘛，哪里安全？安全嘛嘛。哪边的？高那个，你呀，那个那个半夜的，多少岁啊？那不小呀。那是吧？哪边我？是了吧？Last ball. Ah, man, wow, wow, wow. Archie, Archie. Hey, Last ball.好嘞，那这边个乌龟面嘞，啥的不好呀，喏。是了吧？哎，亲爱的，来是吧？哎呀，妈妈们都那啥没有，老弟我们妈的，又回来了，太开心了。是了吧？哎哎，老弟，老弟，老弟，不忙了，朋友。哎呀，哎呀，没有你了，兄弟。Eleven 四八。这五万嘛，待机啊，就对不对？好点吧。
哎，兄弟，他还在忙活，忙的吧？是五万吗？五万四吧。我这在你楼米边，都是这大爷了。外面阿不是他妈不，你别动在那里，喏，待机关嘛吧，不然阿不是。我是毒品的。没有，没够完美。哎呀，你不要这样，哎，你这样，哎，你这样，哎，你这样，哎，喂喂，干啥？多少十八？喂吧嘞。哦呀，那天呀，半夜来多少高了的呢？是对吧？哦，过来米吧，一个过来点子。没有，不他妈不要这 broken 那个，平常你睡觉也露面，俺俩来过来。broken 是平常你 broken 那个对吧 ？brought up 一段的适应你来对吧？后天来着吧，晚上我看着，我把个楼怎么样？我乖乖看着楼下来吧，喏。是的，对吧？
ဟုတ်တယ်ခဏခဏမင်းနဲ့လေကိုမင်းနဲ့ပဲတန်းနေဟုတ်တယ်ပိုင်ကြီးကောင်းတယ်ဗျာနော်ဟောကွာတဲ့ကောင်းတယ်ဗျာနော်ရှင်းလုံးဟုတ်စစ်ပြသွားပြီဗျာနော်ဟုတ်စစ်ပါနော်ဒီပွဲကကွာတတို့နိုင်သွားမယ်ဆိုရင်တော့တပွဲချင်းတပွဲနိုင်တည်ရဖြစ်သွားမယ်ဗျာစစ်ဟုတ်ပါဟုတ်ပါအပွဲမှာဝေးရတယ်ဝေးတော့တင်းလာပြည့်စော်တာပါလေဟုတ်တယ်ဟုတ်တယ်လေးမဲ့တဲ့လေးဟုတ်စစ်ဟုတ်ပါ6မှ14မှပါဗျာဟဲ့ဆိုင်တီတီပါဟုတ်စစ်ပါစစ်ပါဟုတ်တယ်တိုက်ကြီးကကောင်းတယ်ဗျာနော်ဟုတ်စက်ပြန်မကိုင်းနေဘူးဖုံးစုပ်တယ်စစ်ဟုတ်ပါပဲဗျာတော်တယ်ဗျာတော့ဒီပွဲကတော့ကော်တီတော့နိုင်ဖို့များပါဗျာ7ဟုတ်ပါဗီလာနဲ့တလုံးဖောင်းပြီဗျာနော်ပါစားမို့ဗျာအောက်ခံဟုတ်စဲပါဘာပွဲရှိသေးဒီပွဲပြည့်ရောပြီးွားလောက်ပြီကွာနော်7ဟုတ်ပါဟုတ်လေပင်လာနေအနိုင်တဲ့ပွဲအဆင်မပြေဘူးနော်ဦးမောင်လာခဲ့လေရန်ကုန်လာခဲ့လားไอ้แม่จ๋าอ่ะใจพี่มาดิครับไอ้นี่ 7 ขึ้นตัวอีกแล้วเนาะเนี่ยก็ไม่รู้จะช่วยเนี่ยเลยไอ้เจ้านี่อ่ะครับเวลาเนี่ยปรมาปวยชุบลงสิทธิ์ดิซูเนี่ยกอดีSeven point ba. Eight point ပြောရပြ Nine point ဖြစ်သွားပြီဗျ Nine point နော်ကျွဲခေါ်နေတာPoint nine ဖြစ်သွားပြီဗျနော်ဘဝတည်ကြရဲ့နှစ်ပွဲဆက်လိုက်ပါအားလုံးပဲတပွဲချင်းတပွဲနိုင်နဲ့အားလုံးပဲပြီးဆုံးလို့သွားပြီဗျာနော်တပွဲချင်းတပွဲနဲ့အကောင်ရှုံးအားလုံးပဲပြီးဆုံးလို့သွားပါပြီဗျာနော်ကျွန်းစိတ်ဆိုးတက်လား